အားလုံးပဲမင်္ဂလာပါဗျာ။အခုထပ်မံပြီးဟောကြားပေးမှာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်နော်။ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကအမ်ပါရာလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေပါတယ်။အမ်ပါရာတို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာကိုယ့်ရဲ့စီးစနစ်တွေကိုယ့်ရဲ့ထိန်းချုပ်ခြင်းမျိုးတွေအရန်ကိုဒေါသကြီးတက်တာမျိုးတွေအထက်လူကြီးတွေဆိုရင်လည်းကိုယ့်ရဲ့အောက်လက်ငယ်သားတွေနဲ့ဆက်ဆံရေးပိုင်းတွေမှာအနှဲငယ်စီကံတင်းကျပ်ခြင်းမျိုးတွေအဲ့ဒီအခြေအနေတွေကြောင့်မိမိကိုထိခိုက်မိတတ်တဲ့ကာလဒီတစ်ပတ်တာကာလထဲမှာမိမိရဲ့စီးမြင်စီးကံတွေကိုယ့်ရဲ့ထိန်ချုပ်ခြင်းမျိုးတွေကြောင့်ထိရိုက်တတ်တဲ့ကာလအဲ့တော့ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာပေါ့ပေါ့ပေါ့နဲ့ဖြတ်တန်းဖို့လိုတယ်အဲ့ဒီလိုပေါ့ပေါ့ပေါ့နဲ့ဖြတ်တန်းတာမျိုးမဟုတ်ဘဲနဲ့မိမိကအရင်ကြီးထိန်ချုပ်တာမျိုးတွေစီးကံတွေစီးစနစ်တွေအဲ့ဒါမျိုးတွေနဲ့တောမယ်ဆိုရင်ဒီတစ်ပတ်တာကာလဟာဆုံးဖြတ်ချက်တွေအတွေးတွေလွဲချော်သွားတတ်တယ်လွဲချော်သွားတယ်လို့ပြောတာလုံးဝကြီးမှားယွင်းသွားတယ်ဆုံးရှုံးသွားမယ်လို့ပြောတာမျိုးမဟုတ်ဘူးဘာကြောင့်လဲဆိုတော့စီမင်းစီကံလေးတွေနဲ့ပါတာမျိုးဖြစ်တဲ့အတွက်လုံးဝကြီးတော့ပုံပြက်ပန်းပြက်တွေနဲ့တော့ဆုံးရှုံးသွားဖို့တော့မရှိဘူးအဲ့တော့ဗုဒ္ဓဟူးသားသမီးတွေအနေနဲ့အတတ်နိုင်ဆုံးမိမိအနေနဲ့ပေါ်ပေါ်ပါလေးနဲ့ဖြတ်သန်းဖို့လိုပါတယ်ပြီးတော့ဗုဒ္ဓဟူးသားသမီးဝန်ထမ်းတွေအခြေခံလူတန်းသားတွေလက်လုပ်ရစားဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးလုပ်ငန်းခွင်ထဲမှာပုံမှန်ငွေကြေးမဟုတ်တဲ့ငွေကြေးမျိုးတွေဝင်ရတတ်တယ်အထက်လူကြီးတွေကနေအဓိကကကိုယ်တွေကိုမဘိုးပေးတာမျိုးနော်တမန်ဒီလိုမျိုးပေးတဲ့ငွေကြေးမျိုးတွေအဲ့ဒီလိုအရာမျိုးတွေရတတ်တယ်ပြီးတော့ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုကဒီလက်ရှိအလုပ်အပြင်တခြားအလုပ်အဲ့ဒီအလုပ်တစ်ခုကလည်းကိုကိုခေါ်တာမျိုးကိုကလည်းရှောက်လာတင်ထားတာမျိုးအဲ့ဒီလိုမျိုးတွေရှိတယ်ဆိုရင်ကျင်းတွေနောက်အလုပ်ကရဖို့ရှိတယ်နောက်အလုပ်ပြောင်းမယ်လို့စဉ်းစားထားတယ်ဆိုရင်လည်းအများဆုံးပြောင်းတင်တယ်အဲ့တော့ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလနဲ့မှာလုပ်ငန်းနဲ့ပတ်သက်ရင်အစဉ်ချောဖို့ရှိတဲ့ကာလဖြစ်ပါတယ်။ပြီးတော့ငွေကြေးနဲ့ပတ်သက်တဲ့ငွေကြေးကန်နဲ့ပတ်သက်ရင်တော့ဗုဒ္ဓဟူးသားသမီးတွေငွေဝင်ကောင်းဖို့ရှိနေတဲ့ကာလပါပဲ။ငွေဝင်ကောင်းသလိုလက်ထဲမှာလည်းငွေမြဲနေမယ့်ကာလပါ။ပညာရေးကိစ္စအင်တာဗျူးကိစ္စတွေအဲ့ဒါတွေဖြေဆိုမဲ့ဗုဒ္ဓဟူးသားသမီးတွေဆိုရင်တော့မိမိအနေနဲ့ကိုယ်လှုပ်ဆောင်စရာပညာရေးအင်တာဗျူးကိစ္စကိုနည်းနည်းလေးစိတ်ထည့်ထားဖို့လိုပါတယ်။အဲ့ဒါမှသာအောင်မြင်နိုင်ပါတယ်။အဆင်ပြေနိုင်ပါတယ်เนาะရလက်ကောင်တွေရဖို့ရှိပါတယ်နိုင်ငံခြားထွက်ဖို့ကြံစီနေတဲ့ဗုဒ္ဓဟူးသားသမီးတွေဆိုရင်တော့အစိုးရဌာနပိုင်းဆိုင်ရာမူဝါဒအပြောင်းလဲတွေကြောင့်အနေငယ်ကြံ့ကြာနေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်ကိုဖော်ဆောင်ခြင်းနဲ့ဗုဒ္ဓဟူးသားသမီးတွေအနေနဲ့ကတော့ရင်းနှီးမြှုပ်နှံမှုအစ်အကြံစီအစ်တွေကိုအများဆုံးဖော်ဆောင်တဲ့ကာလလည်းဖြစ်ပါတယ်ကျမရဲ့အနေနဲ့ကတော့ဗုဒ္ဓဟူးသားသမီးတွေအနေနဲ့အကြောတက်တာမျိုးအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူဗုဒ္ဓဟူးသားသမီးရဲ့အနေနဲ့ကတော့အချိန်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာပျော်ရွှင်စရာတွေနဲ့အချိန်ကုန်ဖို့ရှိပါတယ်။မိမိချစ်သူနဲ့မိမိကြားမှာပျော်ရွှင်စရာတွေနဲ့ပဲဖြတ်သန်းနေရဖို့ရှိပါတယ်။အိမ်အောင်တဲ့ဗုဒ္ဓဟူးသားသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ဘက်ရဲ့ပုံမှန်မဟုတ်တဲ့ဝင်ငွေတွေဝင်လာခြင်းမျိုးတွေကြောင့်ပျော်ရွှင်ဖို့ရှိပါတယ်။အဓိကကအိမ်အောင်ရေးလက်အဆင်ပြေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ထီထုံးမယ်ဆိုရင်တော့ဗုဒ္ဓဟူးသားသမီးရဲ့အနေနဲ့လေးနဲ့ကိုယ်ကိုပေါင်ထိုးပေးပါရေရရာအနေနဲ့ကတော့ဖုံးကြီးတစ်ပါးပါးကိုစွန်းလောင်းလူပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားဤသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်နော်